China is on Nauja. Jadi ni mana tu beri, terhad tu yang penasaran pun ni. Nada lazan, ngaji, krimi, nathang kesel, bisi malah, sekaya, seni ni nene, si naiche, yang kamu, lezu tapi asyik doi mui ni, pengen sampai, tisi apa dia muda, sedih kau zero nyaji, si saudang, patung lagu bana, yang buaya kuatjo, bana pinya tegedu. Sintetian tolong akurasi no piari maruna dama baku wizara mui. Nadawa wunia amyadua tenaki nara munado ja. Doga kate sing kinyin sejena swan nando tadi anu woshido. Wibana achimia diaro miago hojaro mugema. Wibana diaro miago hojare kama kasaun wega. Patan sebo. Yune baikon yamabo. Stavina kunasesi yamabo. คุณเสร็จคุณเสร็จกูยาวกว่าอะไรอภัยเจ้าหนีไปแล้วคุณอยู่ยาอะไรก็มีอะไรยาของมียาของบ่อภัยชอบไปคุณอภัยที่บ่เลยยาสวามยาบุตรท่านเป็นยาวาระเป็นยาเราเนี่ยยุสุบีดอแล้วตอนที่จะพิจารณาเสกเอาเนี่ยบีบุโสจะเอาสวามสามเองเอกันขันยาเดชะโยธาราโยธาเนี่ยเดชะอิมังขันโย ด้วยการเดชะด้วยการเดชะเอกามาบูดาเดชะเดียวมาบูดาเดียวมาบูดาเดชะเอกามาบูดาเดียวมาบูดาเดชะเอกามาบูดาสัตว์ดาวอันดาอารุณีดอกอินทรีย์ปัญญาพระหัตถ์ดาวที่ชนะเดียวสัตว์ดาวมาบูดาอินทรีย์ปัญญาสัตว์ดาวที่ชนะ เอาการเป็นนามาสุไบเป็นการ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 เป็น
ဒီလက်သက်ကွန်လာွယ်ရှိတဲ့
ဟာကိုအုတ်တုမာယိကဟာအုတ်တုမာယိကဆိုအာသုဝကမ္မထာဆယ်မျိုးပါဟုတ်ကဲ့လားဒီအကောင်ဘုတ်ကတဖြည်းဖြည်းပွားဒါအုတ်တုမာယိကပါဒီဖားကလည်းသူ့အပေါ်ကိုတစ်ခက်သေးရွက်ကဲအခုကိုကြားလိုက်လို့ရှိရင်တဖြည်းဖြည်းပွားလာဘလောက်ပွားလာလဲလို့ဆိုတော့အင်ဂျင်လုံးလည်းခေါ်တယ်အုတ်ရှိတိလောက်ပါအုတ်ရှိတိလောက်ပွားလာတဲ့အခါမှာသူလက်ကရှိရပြလက်လာသွားပြီအကောင်ကလေးလာလက်ကားချီကားတဲ့ဖြစ်ဒီခါမှာသိဆွနေထိုးထုတ်သွားပြီဒါဥပမာပေါ့အဲ့တော့ဘုန်းကြီးတော်သာသနာ့ဒကာကမောင်သူတော်ကောင်းတော်သာသနာ့မှာရပ်ပုံမိကြကောင်းကောင်းထပြီးတော့အကြောင်းအနိဋ္ဌဒေါသဖြစ်စရာအာယုံနဲ့တိုက်ဆိုင်လိုက်တဲ့ခါမှာဟုတ်ကဲ့လားဘလောက်ပဲသိစီသိစီသူကအနာဂတ်ကျမှာပြန်ပါဘူးနောက်လိုက်ဆိုလိုက်ရပါယတစိတ်ကံနာကံပတိဘုန်းကြီးကာဘာပြေးပြောတာဟုတ်တော့မင်္ဂလာတုတ်တော့ယတစိတ်ကနာကံပတိယတချင်းညာနာပုဂ္ဂိုလ်ဤစိတ်ဓာတ်စိတ်ဤနာကံပတိမတုံလို့ဟုတ်ကဲ့လားယ ahanan ပုဂ္ဂိုလ်ရဲ့စိတ်ကတော့မတုံလို့ဘုန်းကြီးကယ ahanan မဖြစ်သေးတော့ဒေါသဆန်အနာဂတ်ကျမှာပြည်တယ်ဆိုတော့ဟုတ်ကဲ့လားဒေါသပြည့်စရာအကြောင်းရှိရင်တော့တုံလို့သွားတာပဲအဲဒါဆိုမတုံလို့ဘူးလားလောကဆိုးစကားရှိတယ်လေရှေ့သူအောင်ပြောစမှာတကဘလောက်ပဲဒီခါဒီခါဟုတ်ကဲ့လားတင်းငုတ်တော်တော့မှဲ့ပါပြရင်လဲသေးတယ်ဆိုတော့ဟုတ်လားဟုတ်ကဲ့လားအဲ့တော့ဘုရားဆယ်လို့ရဲ့စိတ်တရားဖြင့်တရားနှလုံးသွင်းအားနည်းတဲ့အခါဘာဒေါသဖြစ်စရာအကြောင်းနဲ့တိုက်ဆိုင်လို့ရှိရင်ဒီဒေါသအပွားပွားဖြစ်ပေါ်တာဖြစ်စားမှာဆင်ခြင်နိုင်ရင်တော်သေးမဆင်ခြင်နိုင်လို့ဒေါသဆိုတဲ့တရားကရေးလိုက်အောင်နော်ဒေါသရဲ့တတိကိုဒေါသရဲ့တတိကိုမတိကြ၍သာသိကြလျင်အဘယ်မှာဖြစ်ဝင်စရာရှိနိုင်ပါနည်းဘယ်နဲ့တတိယဘယ်လိုလဲဆိုတော့ဘရာဥဒ္ဓမာယိကဖားလို့ပဲတပြေးပြေးပွားလာဟုတ်ကဲ့လားတပြေးပြေးပွားလာတော့ဒီဒေါသဖြစ်လိုက်တာနဲ့တကြိုက်တဲ့ဘလောက်ပဲဣန္ဒြေကောင်းပါဒေါသဆိုတဲ့တတိယသူတပားကိုမဖြစ်စီခင်မပြည့်စီမဖြစ်စီမိရှေးဥစွာဒေါသဖြစ်တဲ့မိမိကိုဖြစ်စီတယ်သူတပားကိုတော့မဖြစ်စီတာရှေးဥစွာဒေါသဖြစ်တဲ့မိမိကိုဖြစ်စီတယ်အဲ့တော့ဖြစ်စာမှာဆင်ញင်လို့ရရင်တော်သေးကြီးတဖြည်းဖြည်းဥဒ္ဓမာယိကပါလဲလို့ကိုယ်အားလာပြီဆိုရင်တော့ညနာအစင်းကဖောက်ပြပါလားဟုတ်ကဲ့လားညနာအစင်းကဖောက်ပြလာလို့ရရင်တော်သေးကြီးကိုကျန်းနှုတ်ကျန်းဖြစ်လာပြီရရင်တော်သေးကြီးဒုဒ္ဒါဆွဲပြီရရင်တော်သေးကြီးဥဒ္ဓမာယိကပါလဲလို့တဖြည်းဖြည်းကိုယ်အားလာဟုတ်ကဲ့လားရရင်တော်သေးကြီးဟုတ်ကဲ့လားအဲဒီတက်ကြီးဖြစ်လာမယ်ဆိုလို့ရှိရင်ထိတ်ကကြိုးချီပေါ်လာဟောဘယ်နည်းစကားအချုပ်ကတည်းကရောက်တာပေါ့ဒါကိုထိတ်ခတ်ကြိုးချီလို့ခေါ်တာဟုတ်ကဲ့လားနော်အဲ့တော့ဒေါသဆိုတဲ့တတိဟာတဲ့သူတစ်ပါးကိုမဖြစ်စီမီရှေးဘူးစွာမိမိကိုဖြစ်စီတယ်ဘုနာပဏ္ဏသာပါဠိတော်ကကစုပပတ်လို့ရာဘဲကိန်းထာမှာအလယ်မှာမှာရှိတယ်တစ်ပါးအပိုင်းတစ်ဝက်လောက်ကစတာဥပဒေဓာတိနာကကစေနာတိကံသူသာသူသာကိုင်လက်ကိုင်တစ်ဖက်ပေါ့ဟာငမားလွှာကျွန်တော်ပြတ်ပြတ်သွားခိုးသားကိုကျိုးနဲ့တုတ်ပြီးတော့စားတယ်မလားကျိုးနဲ့တုတ်ခါတော့မပါဘူးဟုတ်လားတဦးသောပုဂ္ဂိုလ်ကိုအဲ့ဒီလွှားနဲ့တိုက်ချက်မယ်နှစ်ဦးသောပုဂ္ဂိုလ်ကဒီလွှားမှာလက်ကိုက်တစ်ဖက်ရှိတာဟုတ်ကဲ့လားတိုက်ချက်တဲ့ခါမှာတိုက်ချက်ခါတဲ့ပုဂ္ဂိုလ်ကမနှောပတူသေးရသူနှုတ်တစ်ပါးနဲ့ပိတ်ထားတော့စိတ်တော့ပိတ်လို့မရဘူးဟုတ်ကဲ့လားစိတ်ကပိတ်လို့မရတော့ပြန်ပြီးတော့ပြပါကြအာနဲ့စားတော့လွှားသွားပါမယ်မနောဘူရီစိတ်နဲ့ပြန်ပြပါ냐ဒီခေတ်ပေါ်လို့ပြောရင်တော့ကလေးစကားပေါ့နိုင်တော့လို့ပေါ့ဟုတ်ကဲ့လားနားနဲ့ကြိုက်တော့အလုပ်မပေးဘူးအဲ့လိုပြန်စိတ်နဲ့ပြန်ပါလို့ရှိရင်တဲ့မေမတ်မတ်ဒါနကရောမမငါပြားကြီးသောထုသူဒါနကရောအဆုံးမကိုနာခံမှုမပြီးလို့ဒီလိုပြန်ဆက်ခေါ်တယ်ဒီသစ္စာလက်ကိုက်နှစ်ဖက်ရှိတဲ့လွှတ်နဲ့တိုက်တဲ့မရောက်တဲ့အဖြစ်ကိုမပြောဘူးတော့အတိုက်ခံနေရတဲ့ပုဂ္ဂိုလ်ကစိတ်နဲ့ပြန်ပြီးတော့ပြပါတယ်အဲဒီစိတ်နဲ့ပြန်ပြန်မှားတဲ့ပုဂ္ဂိုလ်မှာဖရာရဲ့အဆုံးအမကိုနာခံမှုမမီဘူးတဲ့သတုကတိရှိဝဲကြတော့ဘလို့ရေးသွားဆိုသတုကတိဆရာတော်ပြန်ကြီးမြတ်စွာဘုရားရဲ့တစ္ဆာတော်ကိုကျူးလွန်ဖောက်ခဲ့တဲ့ပုဂ္ဂိုလ်ပဲဒီလိုရေးသွားတယ်မြတ်စွာဘုရားရဲ့အဆုံးအမဆိုတာတစ္ဆာတရားတွေပဲမြတ်စွာဘုရားရဲ့တစ္ဆာတော်ကိုကျူးလွန်ဖောက်ခဲ့တဲ့ပုဂ္ဂိုလ်ပဲတဲ့လို့ရေးသွားတယ်အဲစိတ်နဲ့ပြန်ပြန်မှားတာတော့ဟုတ်ကဲ့လားဖြစ်ဖြစ်စဉ်းစားကြည့်လေဟိုကလွှတ်ချိုင်းနဲ့တယောက်ဆွဲတိုက်အတိုက်ခါတဲ့ပုဂ္ဂိုလ်ကစိတ်ထဲပြန်ပြစ်ပါတယ်အဲတော့တရားဥပဒေတော့ဘုန်းကြီးနားပြန်ဦးလေကြားမှုနားပါရှိတာဟုတ်လား
လူသားခွန်လူသေးမှုမျိုးရှိတာကို300ခန့်ပုံမှာခုကပိုင်ခွင့်ရှိတယ်လူသားခွန်မှာ300ခုက300ခန့်မှာခုကပိုင်ခွင့်ရှိတယ်ဟုတ်ကဲ့လားခုကပိုင်ခွင့်ရှိတယ်ဒီမှာခုကပိုင်ခွင့်မရှိဘူးဘုရားတရားတော်အာကုသို့ဆိုတဲ့ဒေါသစိတ်ထဲကနေတရားပြန်ဖားလိုက်ခါလေငါဘုရားရဲ့သစ္စာတော်ဖောက်ပြကျူးလွန်တဲ့ပုဂ္ဂိုလ်ပဲတဲ့အဲ့ဒေါသဟာအာကုသို့ကောင်းလားအာကုသို့ဆိုရင်ကောင်းကျိုးပေးပါလားဆိုးကျိုးပေးပါအဲ့ဆိုးကျိုးမပေးပါနဲ့လို့တားလို့ရမလားအနတ္တဆိုတာဒါပဲဟုတ်ကဲ့လားအတ္တဆိုရင်တားလို့ရတယ်လေအဲ့ဒီတရားတော်ကိုကောင်းစွာသူတတ္တိကိုရှုမြင်တာအဲ့တော့ဘုန်းကြီးပြောနေတာဥဒ္ဓမာယိကပါဆိုတာတပြေးပြေးပွားတာလို့အာကုသို့တရားလည်းတပြေးပြေးပွားတာလားရှေးအာကုသို့ကနောက်ကုသို့ကိုကျေစုပြုသွားရှေးအာကုသို့ကနောက်အာကုသို့ကိုကျေစုပြုသွားဟုတ်ကဲ့လားဘုန်းကြီးတော့လေလူကလည်းအနှစ်35နှစ်လောက်ကတိုင်ရင်မရေးခါတယ်ဆုံးဖို့ပြီနေဆုစားပြီးတော့နေခင်ခဏအချိန်ဆက်တာပျော်သည်လီမဟုတ်မပျော်သည်လီဘူးတက်ခနဲ့ဆိုမောဟမောဟဆိုတဲ့အဝိဇ္ဇာအဝိဇ္ဇာဆိုတဲ့မောဟဖြစ်ရင်လည်းပဲအစက်တက်ဖြစ်သွားတာစက်တက်ဖြစ်သွားတာအဲ့မှာတရားနှလုံးသွင်းလို့ကျင့်တတ်ဆရာဖြစ်တော့ဝိဇ္ဇာကြောင့်ဝိဇ္ဇာကြောင့်ဖြစ်ရင်စက်တက်ဖြစ်တာသို့တော့မောဟအဝိဇ္ဇာပြန်များပါပဲအဲ့တော့ရှေ့ရှေ့မောဟလားနောက်တော့မောဟကိုကျေစုပြုသွားတာကိုအာကုအာကုဟုတ်ကဲ့လားကဲလို့လောဘလည်းခုနီကောင်းပါပဲလောဘလည်းခုနီကောင်းဘုရားဘုန်းကြီးလောကမှာစံထားပြီးတော့တကယ်လေးထေရှောင်းပြောမယ်အာယုံဆိုတာသိသိရတဘောဟုတ်ကဲ့လားဘယ်တော့သိသိရလဲဒီသာလနာတာယုံကြတော့အခုလို့ဆောင်းဘောဆောင်းဘောကပန်းကုံဘောကိုလက်ကတက်ပြီးတော့နေစားတော့တာဘောလက်ကမင်းတော့ခွေးရတင်းထိုးလိုက်တာဘောဟုတ်ကဲ့လားအတင်းထိုးလိုက်တဲ့အခါကျတော့ခွေးလက်ဆက်မယ်လို့ပြောလက်ကသူရဲ့အင်္ဂါ၅ပါးကိုသိသိလိုက်ပြီဟုတ်ကဲ့လားခွေးကိုက်လို့ရပြီလားမရဘူးခင်ဗျာဟုတ်ကဲ့လားအရတလာတာပါရုပ်ပဲဟုတ်ကဲ့လားအင်္ဂါ၅ပါးဗာတဲ့သူလဲဆိုအာယုံ၅ပါးနဲ့ရှစ်လက်တစ်ချောင်းနောက်ချက်တစ်ချောင်းဘူခေါဘူပါယုံတတာယုံခန္ဓာယုံရတာယုံဖုဒ္ဓပါယုံဒီအာယုံ၅ပါးကိုတက်ပက်ထားတာဟုတ်ကဲ့လားခွေးဟတ်ထားတဲ့သူလဲဟုတ်ကဲ့လားရူပဒနာတာဒနာဖြစ်မလားအော်ဟုတ်ကဲ့လားသိသိရသိသိရသာသာတော်ဤမှာလေမိမိလိုက်နာလိုက်နာလိုက်နာတာထားဒီအခန်းလေးကိုစဉ်းစားဆင်ခြင်လိုက်လို့ရှိရင်ဒီရဲ့ကြည်ညိုစရာကောင်းတယ်ရဟန်းတော်များကရွာတွင်းသွားလို့ရှိရင်ဥက္ခိတဆက်ကုန်ဆက်ကုန်တွေချသွားဆက်ကုန်တွေက4000ခန့်4000ဆက်ကလာပေါ့ဟုတ်ကဲ့လား4000ကမိမိတရားတစ်ပေါင်းပါအခုက4000ဆိုတာအရှိယုံပါရဲ့တောင်းယုံပါရဲ့မြောင်းယုံပါရဲ့တောင်းယုံပါရဲ့ကြည့်သွားတယ်ကြည့်ကြွားရင်ကားတိုက်ပြပါဘူးဟုတ်ကဲ့4000ဆိုအဲတောင်းကြီး4000ကြည့်သွားပါဒီလိုအဲ့တော့အာယုံကိုသိသိရတယ်ဟုတ်ကဲ့လားအာယုံကမသိသိဘူးဆိုရင်တော့ဒါကြောင့်ပါတော့အိမ်သားကကျွေးပဲတော်ရှိတယ်ဒါလည်းကျွေးရမရှိရသေးဘူးသူကြောင့်ပါတော့ဘူတိုင်းတွေ့ခဲ့တယ်ငါကြောင့်လည်းအလူခံဟုတ်ပါပဲဟုတ်ကဲ့လားသိရင်လည်းဒီဝိုင်းရေးသွားကြည့်ရအောင်ဒီမှာပြလိုက်တဲ့ကားနဲ့ဟုတ်ကဲ့စိတ်ချပြဒီမှာလှုပ်ပေးမယ်ပြအဲဘုန်းကြီးတို့ကအဲ့လိုအာယုန်ကြီးမသိသိနဲ့ဘုဒ္ဓဘာယိကကွာပြီတဖြည်းဖြည်းတော့ပွားမလာဘူးလားဟုတ်ကဲ့လားတဖြည်းဖြည်းပွားအဲ့ဒီတတိလေးနဲ့ကိုရှိပါလားအဲ့တော့ရှင်းရှင်းလောဘဒေါသမောဟဖြစ်လာလို့ရှိရင်နောက်နောက်လောဘဒေါသမောဟဟာအာရမဏတတိနဲ့ကျေစုပြုပါတတိပါရိရတာရင်ဒီသိမ့်မဲ့ကားလည်းထားရင်တရားနှလုံးသွင်းလို့ရတယ်ရလိုက်လို့ပြတော့ဒေါသတရားပါခေါ်သွားတယ်စစ်သားလက်ကင်တစ်ဖက်ယုတ်ရှိတဲ့လွှာချင်းကြီးနဲ့တိုက်ခတ်နေရတာတော့ဗျစစ်တရားပြပြမှားတော့ဒီပြမှားတဲ့ပုဂ္ဂိုလ်ဟာငါဖျားရဲ့တစ္ဆာတော်ကိုကျူးလွန်ဖောက်ပြတဲ့ပုဂ္ဂိုလ်ပဲမေမတ်မတာနာကြောမနငါဖျားရဲ့တာနာကြောအဆုံးကကိုမနာကတဲ့ပုဂ္ဂိုလ်ပဲအဲနာမေတော့နားလေးပါတော့ထို့သူကြီးမနငါဖျားရဲ့နာတာနာကြောအဆုံးကကိုမနာကတဲ့ပုဂ္ဂိုလ်ပဲတစ္ဆာတော်ကိုကျွလုံးပေါ်ရတယ်စေလူရိဆရာတို့ပြန်ရလာခရရဲ့သစ္စာတော်ကိုကျွလုံးပေါ်ခဲ့တဲ့ပုဂ္ဂိုလ်ပဲတဲ့အဲ့လိုနက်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 နှလုံးသွင်းတာဟုတ်မပြတ်နှလုံးသွင်းတာဘုရားချင်းတယ်ခေါ်တယ်ရှုကကပါလေလောဘဘုဒ္ဓဘာယိကဟာဒေါသဘုဒ္ဓဘာယိကဟာမောဟဘုဒ္ဓဘာယိကဟာသို့သောဘုရားရှင်တော်ဒေါသကူတာပဲဘုဒ္ဓဘာယိကဟာလို့တရားပြောပါတယ်သို့သောလောဘဒေါသလောဘနဲ့မောဟကိုဆင်ခြင်ကြည့်လိုက်ရင်လည်းပဲတဖြည်းဖြည်းတိုးွားလာဟုတ်ကဲ့လားအဲ့ဒီအာယုန်ကိုလိုက်စားမယ်ဆိုရင်တော့ဟေးဟုတ်ကဲ့လားဟဲ့ပြန်ပြောရင်လက်ကိုခွေးရအားလိုက်တဲ့ခါမှာ
အာယုံ၅ပါးကိုသိရှိလိုက်ပြီတကယ်လို့ဒီအာယုံမှာတဏှာတက်ဝင်လာမှာကိုတဏှာမဖြစ်အောင်သိရှိရမယ်သိရှိတယ်ဆိုတာဖြစ်ပေါ်လာတဲ့လောဘဒေါသမောဟဟုတ်ကဲ့လားဒီမှာတော့ဥပ္ပမယိကခါဆိုဘုရားရှင်ဟောတာကဒေါသကိုဟောတာနော်လောဘလည်းတစ်ဖြည်းဖြည်းပွားလာမောဟလည်းတစ်ဖြည်းဖြည်းပွားဟုတ်လားဟုတ်ကဲ့လားဒေါသကိုကုတည်ထားတယ်အဲ့ဒီတရားတွေဟာစင်စစ်အနတ်တရားတွေပဲသူတို့ကသူဆောင်တဲ့တရားတွေပဲဒါကဆိုတဲ့ပုဂ္ဂိုလ်သတ္တဝါမဟုတ်ခဲ့ဘူးအနိစ္စဒုက္ခအနတ္တတရားတွေပဲလို့လက်နိုင်သုံးပါးတင်ရှုလိုက်ရင်ဝိပဿနာဉာဏ်ပေါ်လာရင်အဲ့ဒီအကုသိုလ်တွေငြိမ့်သွားတယ်အဲ့တော့အပတ်ရှိသွားကြလို့ခရီးဆက်လိုက်ဆုံးအကုသိုလ်တော်ဓမ္မကုသလသာဓမ္မတာသေရာပစီယောသေရာပစီယောသေခါဝါပုဒ္ဒရာဝါသေခါဝါပုဒ္ဒရာဝါအကုသလံအကုသလံသစ္စာတော်သစ္စာတော်ဒုက္ခတော်ဒုက္ခတော်ပကတော်ပကတော်ဝိပဿနာတိဝိပဿနာတိလူရင်းမုန်းကတော့ဝိပဿနာတိပုဒ်ကဘုရားရှင်ကတော့လည်းဝိပဿနာတိဥပါဒါရှုကြတော်မူပြီးပါဠိတော်နဲ့မြန်မာတော်နဲ့ဟဲ့လို့ပဲဝိပါဒတိဥပါဒရှုကြပုံကြီးဒါပေဥပါဒရှုတယ်ဆိုတာဘယ်လိုရှုရပါလဲလို့ပြောွယ်ရှိတော့အနိစ္စတော့အနိစ္စအားဖြင့်ဒုက္ခတော့ဒုက္ခအားဖြင့်အနတ္တတော့အနတ္တအားဖြင့်ဝိပါဒတိဥပါဒရှုကြရပုံကြီးအနိစ္စဒုက္ခအနတ္တလို့ဥပါဒရှုတယ်တော့ဟုတ်ပါပြီဒီရပါဒီဝကြပါဒီဒေသနာပါဒီချက်လက်ပါဘာလို့ရှိရမယ်လို့လို့ဘေဘွယ်ရှိတော့ကြောင့်အာကုသလားအာကုသို့ကိုဟုတ်ကဲ့ဘယ်သူတွေရှိမှာမလဲလို့ဘေဘွယ်ရှိတော့ကြောင့်သိခါဝါဘုဒ္ဓဆရာဝါသိခါဝါဆိုသောတာပန်ဖြစ်ပြီးသားပုဂ္ဂိုလ်ရဟန်းပြောင်းဆက်ကြည့်နေတာကိုသိခါပုဂ္ဂိုလ်ဘုဒ္ဓဆင်ဆိုတာတစ်မျိုးရှိတယ်ဘုရားကြည့်လို့ပြောပြီးဒီအိဋ္ဌာဒုက္ခအနတ္တတရားကိုမရှုမမြင်တဲ့ပုဂ္ဂိုလ်ကိုအတ္တညာကမ်းတယ်ပုထုညာတယ်စဉ်ဖြစ်တယ်မရှိမမြင်တဲ့တတိယငါတတိလာပဲတတိလဲဆိုမောဟမောဟဆိုအဝိဇ္ဇာဟုတ်ကဲ့မောဟခေါ်တယ်အဝိဇ္ဇာခေါ်တယ်အဲ့ဒီမောဟများများဖြစ်တဲ့ပုဂ္ဂိုလ်ဟာအဝိဇ္ဇာများများဖြစ်တဲ့ပုဂ္ဂိုလ်ဟာအိစ္ဆဒုက္ခတတ္တကိုမရှိမမြင်ဘူးအဲ့ဒါအကံတရားပဲအဲ့ဒါအာတ္တဥပုဇ္ဇေဟုတ်ကဲ့လားဒါပေမဲ့အာတ္တဥပုဇ္ဇေနည်းဝိပဿနာရှုလို့မရဘူးတော့ဉာဏ်ကနေတာကိုကလျာဏဥပုဇ္ဇေမှာရှုလို့ရတယ်ကလျာဏဟုတ်ကဲ့အရှင်မြတ်တို့ဒုက္ခသတ္တခါဘုရားလေဉာဏ်သင်္ကန်းကြလည်းပြောလို့ရှိပါတယ်ဒါကတော့ဉာဏ်ကြောက်ဘုရား29ဆောသတ္တခါဘုရားပရမ၄ခုနောက်73ခု73ခုမြောက်မှာ72ခုမြောက်မှာဒုက္ခသတ္တခါဘုရားပြောခဲ့ဆိုခဲ့အဲ့မှာဘာဝတ်ကြစီလဲကလျာဏံဝါပါပကံဝါကလျာဏံဝါကောင်းသည်ကို၎င်းပါပကံဝါမကောင်းသည်ကို၎င်းသူသိတ္တယတက္ကတာဒီလိုဆရာတက်ကတော့ဘုရားဆရာတိတ်တော်သူဆရာကပြောတာပေါ့ဘာသိရကုန်နေကြည့်တဲ့အခါကျတော့ငါဆရာတော်ပါသိတာလေအာငါဆရာတဲ့တော်ပါလားမဖြစ်ပဲဘူးလားဒါပဲကြည့်တာကြည့်တာပဲဒီလိုဆရာဘုန်းကြီးတို့ဆရာကလျာဏဝါပါကံဝါသူအနေရှိတာကလျာဏဝါကောင်းနေကို၎င်းဘာပကံဝါမကောင်းနေကို၎င်းဘာမှစောက်ခဲ့အနေတိုင်းမေးတယ်ဒုတိယတစ်ခေါက်ပြန်တယ်ကလျာဏဝါပါကံဝါကောင်းကောင်းမကောင်းကောင်းဟုတ်ကဲ့လားဝါဒနာမချက်ပေါက်ခါတာကိုကလျာဏဝါပါပကံဝါကောင်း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 ဒါကတော့ကြားလို့တော့တရနေသေးဘူးဝါဒနာချက်လောက်ကသမုတ်စီအနေနဲ့ကမင်းကမန္တုကကတိကနီးဟာခုံတဲ့နီးသီဟကတိကနီးရှင်လက်ခုံတဲ့နီးမင်းကြီးရှိဟာရှေ့ပဲခုံဟုတ်ကဲ့လားရှေ့ပဲခုံဒီဝါဒနာတို့ဆရာတို့ကရှေ့ပဲလိုက်လာတာကိုဟာမန္တုကကတိကနီးဟာခုံတဲ့ရှင်းနေကြတော့ရှေ့လဲခုနဲ့နောက်လည်းပြန်ခေါ်ဟုတ်ကဲ့လားဒီဝါဒနာမျိုးကရှေ့ရောနောက်ရောခုနဲ့ပြောဒီဟာကတိကအဲ့လိုနီးကိုနိုင်ရတယ်ဟုတ်ကဲ့လားစာသင်တယ်ဆိုတာစာမဖတ်တလို့သိနေကြတာပေါ့ကွနီးတွေတောက်တယ်နော်နော်အဲကြောင့်မလေးနေဖို့မရဒီမှာစာဝင်လဲအောင်မဲ့ဘာဖြစ်ဘူးနော်အားပါကလျာဏကောင်းသည်ကိုလည်းပါပကံကမကောင်းသည်ကိုလည်းသူသိပြရမယ်ကလျာဏကပါပကံကဘုရားတို့ဆရာကောင်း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 ငယ်ငယ်ကသူရင်တော့ရခဲ့တဲ့စာဒီဥပဒနာကလာသူရထည့်သုံးတယ်ကလျာဏပုရုဇဉ်ဆိုတာကလျာဏဆိုကောင်းတာပြောတယ်ကောင်းတာဘယ်အစအကောင်းလဲဆိုမကောင်းပဲဆုံးမလဲဟုတ်ကဲ့လားစအကောင်းကြီးလေဆိုကောင်းဆုံးမလားလို့မိဘရောက်မှာပဲကောင်းဆုံးတော့ဟုတ်ကဲ့လား
hello kalyanaru to yau kawai ne ta amo hawo yare anan da ta fa na ta da yaro shu min da yan sore amo ha kore wiza ko re ogal ha hello kalyana amo ha sore ne sa ta fa na ta da yaro yili tin la ra sa kalyana kore ari bugu mya da le upadana yan go ya da ogal ha upadana yan ya da hello biyo tin na twa ja so tabo ja ja le ဘုရင်အများကြီးဝင်စားထားတယ်အာဟုဒလန်ရှုပ်ွက်ဟုတ်ကဲ့လားအာဟုဒလန်ရှုပ်ွက်ဆိုတော့ဒါလိုရှိတယ်ခင်ဗျအဲအခုကမတ်တကရက်ကိုမရပြီတော့ဘူးထိုင်လိုက်တဲ့ဆိုပြန်မထကြတော့ဘူးမတ်တကျောင်းဘုရင်ပြတဲ့တိတ်ကောင်းတယ်သို့တော့ထင်ပြောပါစိတ်ကဒီမနော်စေအာရမဏဝိသရဏလက္ခဏာအဖြစ်ဟိုသိတယ်လို့ရေးထားအာရမဏဝိသရဏလက္ခဏာအဖြစ်တခုဒါပါလို့တော့စိတ်မှန်နေတိတတ်တဲ့လက္ခဏာကြီးတူလို့တခုနော်ဘယ်စိတ်ကတိတတ်တဲ့တတိကြီးပဲစိတ္တိကတော့လက္ခဏာအသီးသီး52ခုယုတ်ကလည်းလက္ခဏာအသီးသီး28ခုပေါင်းလိုက်ရင်70 80အဲဒီ80ဟာခန္ဓာပဲဟုတ်ကဲ့လားတန္တရာပဲဝိစင်ရဲပဲစัจ java လာအနန္တကုံရောမိမိတန္တံသူဘာတန္တဟုတ်ကဲ့လားစัจ java နဲ့ဘူရောငောင်ရောအတိတ်နာကပစ္စုပ္ပန်ကာလသုံးပါလုံးမိမိတဏ္ဏသူဘတဏ္ဏဟုတ်ကဲ့လားအတိတ်နာကပစ္စုပ္ပန်စัจ java တခုတည်းပေါ့အနန္တပုံရောဒီ80ခုပဲရှိပြည့်ပြည့်ပြောထပ်ပေါ်နေရှိတဲ့ပုဂ္ဂိုလ်တိုင်းရဲ့တဏ္ဏမှာစိတ်မရှိဘူးလားစိတ်မရှိရင်တတ္တဝါပဲရှိတော့ဟုတ်ကဲ့ဒါတတ္တဝါဟာစိတ်လားဆိုတော့လည်းမဟုတ်ဘူးစိတ်ဟာတတ္တဝါလားဆိုတော့မဟုတ်ဘူးစိတ်ဖြစ်ရင်တော့တတ္တဝါရှိတယ်ဒါပေမဲ့စိတ်ဖြစ်ရင်စတ္တိကနေခဲ့ပါလားဟုတ်ကဲ့လားဘယ်လို24ပစ္စည်းတွေကနိတိယပစ္စည်းကိုကြည့်ပြီးတော့စိတ်နဲ့စေတသိက်ဖြစ်လို့ရှိရင်ဟုတ်ကဲ့လားရုပ်မရှိပြန်နေမလားဟုတ်ကဲ့လားစေစေတသိက်ရုပ်နဲ့လွတ်ပြီးလောကကြီးရှိမလားလောကကြီးမှာလူပဲသူပဲငါပဲပုဂ္ဂိုလ်တ attva ပဲနတ်ပဲပြမပဲတကူရှင်ပဲမှန်မှဗျာဟုတ်ကဲ့လားဒါတော့အကုန်လုံးတကယ်ထင်ရှားရှိတဲ့ဗျာတော့စေစေတသိက်ရုပ်ဘယ်ရုပ်တင်ရပြန်80တိအဲ့ဒီစစ်စစ်တကိုခန္ဓာခေါ်တယ်သန္တရာခေါ်တယ်ဝိစယခေါ်တယ်ဒါကိုရှုရမှာဒီနေရာမှာဒီပဋ္ဌာန်းဒီဘွဲ့ကြရ80တိအများဆုံးလို့ဟုတ်ကဲ့လားအာဟုကိုပဲရှုရတော့အာဟုကဒီ80တိထဲကစတ္တိက52ခုရှိတာကိုဒါလည်းတစ်ခုတည်းမှာအာဟုတို့စတ္တိက16လုံးရှိတယ်အဲ့တော့စင်ကြယ်ခြင်းရယ်လွယ်တာတော့လွယ်တယ်လိုက်တာတော့လုံးခဲရင်အဲ့ဒီစတ္တိ16လုံးကိုရှောင်ကျင်းနေလို့ရှိရင်စင်ကြယ်တာပါပဲဟုတ်ကဲ့လားအဲ့ဒါလည်းစစ်တွေတွေဆက်လေးလုံးတင်ကြဆိုဟုတ်ကဲ့လားတစ်ခိုင်နဲ့ဆိုတော့15မိနစ်ပဲကြာတော့တယ်လေဒါမင်းနဲ့ဆက်ကလေးနဲ့ပြီးအောင်ပြန်ရမှာစစ်တွေလုံးတော့ဆက်လေးလုံးဟုတ်ကဲ့လားဒကာဘာရဲ့အကျိုးငါတိလို့ပြီးပတ်ကြပါစေငါတက်လို့တက်ကြပါစေငါလုံးဝကုကုရှုမြင်နိုင်လို့ရှုမြင်ကြပါစေဒီတရားကြီးများလေးမပြတ်နှလုံးသွင်းရှင်းလုံးနိုင်ကြပါစေဘုရားအများကြီးကရုဏာကဝန်စားအဲ့တော့ဒီစရိတ်ဆက်လေးလုံးကိုတစ်ထိုင်နဲ့နားတော့ဘယ်လိုဘယ်လိုကောက်မလဲဆိုတာအများကြီးဝင်စား kait ဆိုကြလို့ဟုတ်ကဲ့လားလောဘဒေါသမောဟဘယ်နှလုံးလဲကျက်ဆရာလို့သိလားဘယ်လိုဒါဖြင့်လောဘနဲ့တွဲတာကဒိဋ္ဌိပါဒဟုတ်ကဲ့လားလောဘနဲ့တွဲတာပါလေဒိဋ္ဌိပါဒဆိုနှလုံးရတယ်ဟုတ်ကဲ့လားလောဘနဲ့တွဲတာဒိဋ္ဌိနဲ့ပါဒနှလုံးရဘုရားသုံးနဲ့ပေါ့တော့နာလို့ဟုတ်ကဲ့လားဒေါသနဲ့တွဲတော့သုံးလို့အိဗာမစ္စရိယကုက္ကုစဟုတ်ကဲ့လားဒေါသအုပ်စုကသူနဲ့တွဲတာသုံးမှုဘာလဲအိဗာမစ္စရိယကုက္ကုစအိဗာဆိုတာသူဘာပုံမှာညူစုဆောင်ရောက်မစ္စရိယကဝန်တိုးတာမစ္စရိယကဝန်တိုးကလေးနည်းနည်းပြောနော်အခုလုံးတာသိကျောက်ဆရာကောင်းတယ်လို့လုပ်တာဒီတယုတ်ရေကိုကြီးပြောတော့သဘောကျတော့လည်းပဲမဖြစ်တဲ့ပုဂ္ဂိုလ်များအတွက်ငဲ့ပြီးတော့သူတို့ကမဟာပနာရစကြဘုရားရှင်လည်းကရားဖြစ်ပြီးသမုဒ္ဒရာကူးပြီးသမုဒ္ဒရာအလံအောင်လောက်တဲ့အခါကျတော့ဘုရားရှင်ပြောတယ်စိတ္တာတဲ့ဒီမဟာပနာရစကြမင်းဖြစ်တဲ့မှာကြီးပြတ်တာပြန်ထားလိုက်ဒီသမုဒ္ဒရာကြမ်းမြင်အောင်မှရှိပါလားဗျာတဲ့ပြနိုင်လားတဲ့ပြနိုင်တယ်ဆိုပြီးတော့တခါတော့ဇာဝင်စားလိုက်ပြီးတော့ကောင်းကင်ကိုဆွတ်ထုတ်သူမိကဆိုတဲ့ထိတ်ခုကိုကြီးမတ်တယ်ပြန်ပြီးဆွဲထုတ်ဆွဲထုတ်တော့ဘုရားရှင်ကဗာမင်းရှိလဲဆိုတော့အဲ့ချစ်တာမြန်မြန်ပြန်ချမြန်မြန်ပြန်ချ
သိအမျိုးတွေဆင်းရဲကုန်ပြီပြိမာကုန်ပြီငားတွေငမတွေလက်တွေထွက်ကြတာလေဟုတ်ကဲ့လားနော်ဆွေကြမင်းကြီးကအေးဒါအလိုလုပ်တယ်ဟုတ်ကဲ့လားဆွေတွေမျိုးတွေကအလူကံပုံပုံတွေဝောက်ပြူသူကသိနေတာဟုတ်ကဲ့လားနော်အဲ့တော့ကံကံကြီးဒီဘုံမှာမယုံကြည်ဘူးဥပဒါတက်လို့မရဘူးဟုတ်ကဲ့လားအဲ့တော့အဲတိတ်တာတွေပြင်းပြီးငားငမလက်တွေဖြစ်နေတာဒါကြောင့်သိအမျိုးတွေပြိမာကုန်ပြီပြန်ချပြန်ချမင်းတို့ပြန်ချဟုတ်ကဲ့လားအဲ့ဒါအိသမိစရိုက်ပတ္တိလေးပဲအလူရှင်ကြီးကတော့မဟာဗဒရဆရာမင်းကြီးကတော့ရာဟနာကိုဖြစ်သွားပြီဗျာအပြားရှင်လက်ထက်ကသူ့မျိုးတွေကဒုဥတီပင်လေတဲ့မှာငါးငါးပါးနေဖြစ်တယ်ဟုတ်ကဲ့လားအဲ့တော့ဘုန်းကြီးတို့မျက်စိဖြည့်မယ်လို့အဲ့ဒီခါကျတော့မမြောက်အောင်နေရခွနပြောတဲ့စက်ကုံတွေချနေရလာချောင်းနဲ့သောတိတ်တွေကိုဖိတ်ထားဟုတ်ကဲ့လားဒလာလုံးလုံးလုံးကတော့ဟုတ်ကဲ့လားနေရပွဲဖို့ဟုတ်အဲ့တော့ပြောလို့ဒါကအိသာမစ္စရိယယူစုတယ်စောင်းကြောင်းတယ်ဝန်တို့တယ်ပုဂ္ဂစ္စဥပါမေဟုတ်ကဲ့လားဒေါသနဲ့ဒေါသသုံးခုနော်အဲဘယ်လုံးရသွားလဲဘူရင်းကလောဘဒေါသမောဟသုံးလုံးလောဘနဲ့တွဲတာကဒိဋ္ဌိနဲ့ပါဒဒေါသနဲ့ဒေါသကသုံးလုံးနောက်ဖြစ်သွားလဲရှင်းလုံးဟုတ်ကဲ့လားဒါနဲ့ဒါစတသိရှင်ကိုကြည့်ပြီးပြောတာအလုပ်ရတာတော့မဟုတ်ဘူးဒိဋ္ဌိစတုတ္တဒိဋ္ဌိကတာမြုပ်တည်ဘူးမာနစတုတ္တဒိဋ္ဌိကဝေကျုပ်တည်ဘူးဒိဋ္ဌိကတာမြုပ်စိတ်လေးခုမှာဒိဋ္ဌိစတုတ္တရှင်တယ်ဒိဋ္ဌိကဝေကျုပ်စိတ်လေးခုမှာမာနစတုတ္တရှင်ဘုရင်တော်အလိယလိုရထားတာဟုတ်ဟုတ်ကဲ့အဲ့လိုရထားမှလည်းမှတ်မိတယ်ဟိုသင်္ကေတလေးနဲ့ကတော့ကြားတော့ပဲနော်ထားတော့အဲ့တော့ရောဘရောဒေါသရောနှစ်ခုလုံးနဲ့ပါဝနာသီနာမိတ်တာပြစ္ဆာတုသာသင်္ကာရိကစိတ်တည်းသီလမိတ်တာပြစ္ဆာတုသာတိကစိတ်တည်းသာတိကရိက၅ခုရှိတာကိုလောဘမှုသာတိကရိက၄ခုလောဘမှုသာတိကရိကတစ်ခုဆို၅ခုနေပြီလားဒါလောဘနဲ့ဒေါသနဲ့တွဲတာကသီလနဲ့မိတ်တာဟုတ်ကဲ့လားအဲ့တော့ဘယ်လုံးဖြစ်သွားလဲလောဘဒေါသမောဟဘူရင်းက၃လုံးလောဘအုပ်စုမှာဒိဋ္ဌိမာနကလုံးဆို၅လုံးဒေါသအုပ်စုမှာဒိဋ္ဌာမစ္စရိယကုက္ကုစဆိုတော့၈လုံးလောဘနဲ့ဒေါသနှစ်အုပ်စုနဲ့ပါသွားတာကခိနနဲ့မိတ်တာဆယ်လုံးဒါပြင်မောဟအုပ်စုမောဟအုပ်စုရှိတယ်စိတ်အနေဆုံးမှာရှင်တဲ့စိတ္တသိက္ခာကိုရေးခဲ့ပါဆိုဝိသိကိစ္ဆာစိတ္တသိက္ခာဝိသိကိစ္ဆာဝိသိကိစ္ဆာသက္ကတစိတ္တရေဝါတိဝိသိကိစ္ဆာဝိသိကိစ္ဆာစိတ္တသိက္ခာဝိသိကိစ္ဆာသက္ကတစိတ္တရေဝါဘောမှုမှာရှိတဲ့ဝိသိကိစ္ဆာသက္ကုတ်စိတ်တစ်ခုမှပဲရှင်တယ်စိတ်အနေဆုံးမှာရှင်ပြန်ပြောမယ်နော်လောဘအုပ်စုကလောဘဒိဋ္ဌိမာနဒေါသအုပ်စုကဣဿာမစ္စရိယပုဂ္ဂုဆာလောဘဒေါသနှစ်ပါးတော့တဲ့အုပ်စုကသီနာတဲ့ဘက်ကဟုတ်ကဲ့လားဘောဟာမအုပ်စုမရှိဘူးဝိသိကိစ္စကားလုံးတစ်ခုပဲအဲ့ဘယ်လုံးဖြစ်သွား73လုံး71လုံးပြင်လားဟုတ်ကဲ့လားလောဘဒေါသဘောဟာဘယ်အာဟုသောဖြစ်ဖြစ်ဇက်လိုက်က3ခုအဟိတိကအနုတ္တမဥဒ္ဒစ္စဟုတ်ကဲ့လားဘောဟာနဲ့တွေ့လိုက်တော့၄လုံးနေဘူးလားတော်ဘောစလုံးလေးလုံးပေါ်တယ်ဘယ်အမှုသောဖြစ်ဖြစ်ဒီလေးလုံးမပါဘဲနဲ့ဖြစ်လို့ရမရဘူးပေါ်လိုက်ရင်ဆက်လေးလုံးပြပြောမယ်နော်ဟိုစာတက်ချက်ခဲ့ဆိုဘယ်လုံးရမယ်လို့တရားဓမ္မတွေမှာအာယုံအမျိုးမျိုးဟုတ်ကဲ့လားအဲကိစ္စတွေကိုသူကရရင်ရရတစ်မျိုးအဲကိုယ်ပွဲတဲ့ပုံရတစ်မျိုးလာလူခရာတစ်မျိုးအာယုံကပြားနေတာဂျန်တဲ့ကိစ္စတွေပြောမယ်အဲ့တော့ချက်ခဲ့ဆိုတော့မရဘူးအဲ့တော့ဆရာသိအရေးကြီးတယ်ဟုတ်ကဲ့လားဆရာကောင်းရင်တစ်ခိုင်နဲ့ပြီးတာကိုယ်ဆက်လက်လုံးရေးတွက်တော့မယ်ဟာဆက်လက်လုံးမပြေးဘူးညာလေးလုံးလုံးနေတယ်ဘာဘာလေးနဲ့ဘာဘာလေးအဲ့ဒါကဒီအာယုံကတရားအောင်ပြုနေတာလေတရားနဲ့တရားလေဘယ်တော့ကောင်းနေလဲဟုတ်ကဲ့လားကိုယ်ပြတ်တွက်မယ်ဘူရင်ကလောဘဒေါသမောဟအဲ့လောဘရဲ့အုပ်စုကဒိဋ္ဌိမာနဒေါသရဲ့အုပ်စုကဒိဋ္ဌာမစ္စရိယပုဂ္ဂုဆာမောဟကဝိသိကိစ္စဟုတ်ကဲ့လားလောဘနဲ့ဒေါသနဲ့အတွဲကသီလမိတ်တာဒါဖြင့်ပြန်ပြောမယ်နော်လောဘရဲ့အုပ်စုဒေါသရဲ့အုပ်စုမောဟရဲ့အုပ်စုနောက်တစ်ခါကျတော့လောဘဒေါသနဲ့တွဲလိုက်တော့သီလမိတ်တာဟုတ်ကဲ့လားအဲလောဘဒေါသမောဟသုံးခုလုံးပါတာကအဟိတိကအနုတ္တပဥဒ္ဒစ္စဟုတ်ကဲ့လားဆက်လေးလုံးအဲ့တော့ဒီအာဟုသောရှောင်ကျင်လို့ရဒီဆက်လေးလုံးတဲ့ကဘယ်အလုံးကသာသာမှာဖြစ်လဲလို့မသိရင်ရှောင်လို့ရမှာ
ဟုတ်ကဲ့ခါဆောက်လို့မရဘူးတက်ဖြစ်လာပြီဆိုရင်ဩအိသာဖြစ်တာပဲမစ္စရိယဖြစ်တာပဲဟုတ်ကဲ့လားဘုရားအိသာမစ္စရိယနဲ့တွားတာလေဘာဗရဏဆက်ကြပင်ကြီးကတော့ရာဂဖြစ်သွားပြီသူ့မျိုးတွေကတော့ငါးကမ္မလိတ်တွေပြိတ္တာတွေဖြစ်နေတယ်ဟုတ်ကဲ့လားဘောလို့ဆိုတူတာအကုန်မတူဘူးလေဟုတ်ကဲ့လားဟိုဘွက်ဒီဘွက်ဟိုဘေးဒီဘေးဟုတ်ကဲ့လားနော်အဲ့ဒါသက်သက်မဲ့ခင်ဗျားတို့ဒီပြေးလေးထင်ရှားအောင်ပြောရင်တမန်ဓာတ်ကုန်းရလက်ရှုပ်တာဗျာကိုတူတာလည်းမဟုတ်ပဲနဲ့ကိုလည်းလူရှင်မဟုတ်ပဲနဲ့ခင်ဗျားမစားနဲ့ပြုနေပြောခဲ့လိုက်ဒီနေ့ကြီးကခိုင်ပါလို့ဟုတ်ကဲ့လားဒီနေ့မခိုင်ပါတော့တယောက်မှမကြောက်တော့လွယ်ရမဟုတ်ဘူးနော်အဲ့ဒါဒါပါလဲဆိုဒီအိသမင်းစရာလေးကိုမကျင်ရလို့ဟုတ်ကဲ့လားအိသမင်းစရာကျင်ရရင်ဩဆိုပြီးတော့ဒါဆိုအာဟုဇောဓမ္မောအာဟုဇောဓမ္မောဥဒလာသဓမ္မသာဥဒလာသဓမ္မသာဥဒလာသဓမ္မသာအာရမနာပစ္စေနာပစ္စယောအာရမနာပစ္စေနာပစ္စယောသိခဝါရှူရမယ်ဘယ်လိုရှူရမလဲဆိုဘာရှူရမလဲဆိုလူရှူရမလဲဆိုဟုတ်ဘူးအာဟုဒလာအာဟုဒုကိုအာဟုဒုဆက်လက်ခုပဲရှိတယ်ဩငါတန်တာသူတော်ဘာပေါ်၌ဝန်တုံမိပြီဟုတ်ကဲ့လားဒီမှာဓမ္မမစ္စရိယဘုန်းကြီးကဆရာစားမထားဘူးတိရွေကိုပြောတာအဲ့ဒါဆရာလောင်းတော်ဘူးပဲဟုတ်ကဲ့လားဒီဟာလေးကတော့အပြားပြီးသွားမှာထူးတဲ့တရားဘယ်အွက်ကြမှာငါဟောမယ်လို့ဒီစိတ်ကမရှိဘူးတွေ့တွေ့တဲ့လူဥပောင်ပြောလိုက်တာပဲကိုကြီးပြီးတယ်ဟာအဲ့တော့ထူကြတယ်ဟုတ်ကဲ့လားဖတ်ထားအဲ့လိုတရားတော်မှာလည်းပဲမစ္စရိယရှိသေးတယ်စာရတော့တာလည်းမဟုတ်ဘူးအဲ့တော့ဘုရားပညာရှိရဲ့ဆိုလို့ရင်ဒီမစ္စရိယဖြစ်ရင်ဖြစ်မှသိရဣဒ္ဓဖြစ်ရင်ဖြစ်မှသိရသိလိုက်တဲ့တပြိုင်တည်းဣဒ္ဓမစ္စရိယကအာဟုဇောတဘောဒါဣဒ္ဓပဲဒါမစ္စရိယလို့သိလိုက်တဲ့စိတ်ကဥဒလတာတပတာသိတဲ့စိတ်ကကုသိုလ်စိတ်ဟုတ်ကဲ့လားနောက်နောက်စိတ်နဲ့အဲ့အိဒါမစ္စရိယအာဟုဒုရှုွက်ထားပြီးတော့အိဒါမစ္စရိယတော့ဖြစ်ပြီးပြတ်သွားပြီးတော့ဘယ်နှကြိမ်ဖြစ်ပြီးဘယ်နှကြိမ်ပြတ်တယ်ဆိုတော့ရေတွက်လို့ရမလားမရဘူးအကြိမ်ကြိမ်ဖြစ်ပြီးအကြိမ်ကြိမ်ပြတ်တာအဲ့ဒီအိဒါမစ္စရိယခန္ဓာပါပဲဟုတ်ကဲ့လားအာဏာပါပဲဓာတ်ပါပဲသစ္စာပါပဲအရက်ထဲမှာဘုန်းကြီးတရားတော်တွေတဲ့မှာလေဒီကသုရမပိဒါပေါ်ကိုပြင်းနေတယ်တပည့်တော်ပါတော့သစ္စာတရားမှာရှိလာကြတာတဲ့ဘေဘောဗျာအေဘောဗျာပဲပြောသစ္စာပါဘုရားဘာမှလည်းသိတာမဟုတ်ပါဘူးအများပြောတာကြမ်းဖြစ်ပြနေတာဟုတ်ကဲ့လားအဲဒီအိသမစ္စရိယဖြစ်မှမသိဖြစ်ဟုတ်ကဲ့လားဒီအိသမစ္စရိယဖြစ်မှသိလိုက်တာကသူ့လိုစိတ်အိသမစ္စရိယဖြစ်ပြီးပြတ်သွားတာမရှိတော့ဘူးအဲ့ဒီအပွက်ကိုပဲတတိနဲ့အောင်းမိထားပြီးတော့ဉာဏ်နဲ့ရှုလိုက်တော့ရှုတဲ့ဉာဏ်ကဒီအိသမစ္စရိယခန္ဓာပဲဝိစင်ရဲ့ပဲတန္တရာပဲဒါကိုရှုလိုက်တော့သူ့ဒီအိသဒုက္ခငါတတရားပဲဟုတ်ကဲ့လားအိသဒုက္ခအနတ္တပေါ့အောင်ရှုရမယ်။ဒါပြပြောမယ်နော်။အာဟုဇုလေးကိုရပြညင်ပြောမယ်နော်။လောဘ၊ဒေါသ၊မောဟချက်စရာလိုသေးလား။လောဘနဲ့အတွဲတာဒိဋ္ဌိမာန။ तू ကချက်စရာလိုသေးလား။ဒေါသနဲ့တွဲတာအိသာမစ္စရိယပုဂ္ဂုဆာ။ဟုတ်ကဲ့လား။မဲပုဂ္ဂုဆာသိတ်ကြပ်စေပေါ့။ပုဂ္ဂုဆာရဲ့အဲ့ကကိုယ်ကိုစင်စာပြုအပ်ပြီးတော့ဒုစရိုက်မပြုလိုက်ပြီလေတော့သူစိတ်ပြားသူ၌အပန်တလဲလဲသို့ရင်ကြီးလက္ခဏာရှိတော့ကိုကိုစစိတ်တိတ်၎င်းနဲ့ဘာကရအနဲ့ကိုကိုစကပြုထားတဲ့မကောင်းဘူးဘုရားဆရာကြီးကတော့ဘုန်းနဲ့ပြောတာရာဂုံသားတွေကဘုရားအကုန်လုံးထားတယ်အဲ့ကြီးကတော့သိကြောက်နေပြီတဲ့ဟုတ်လားပြန်ပြီးတော့ကြိရတာတဲ့လက်စားခဲ့တာလေဘသူ့ကိုဘလောက်မကြမတာတုတ်ခဲ့တာလေဘုရားကတော့ပြောခွင့်ချလူတော့မပြောဘူးပေါ့အသက်ရကြီးလာတော့တဲ့ဘုရားဘာသာလည်းဖြစ်တော့စိတ်ကမငြိမ်တော့ဘူးနဲ့အဲ့တော့အရင်ကြောက်တာဘာလို့အဖန်မသိတော့ဘူးအဲ့လိုခင်းပြုတ်ခဲ့တဲ့မကောင်းမှုကိုပြန်ပြီးတော့အဖန်တလဲလဲစိုးရိမ်တာပုဂ္ဂုဆာဒါငရဲကြတယ်ဟုတ်ကဲ့လားငရဲကြတယ်ဒါတဘာဝကြတယ်နော်မိမိပြုတ်ခဲ့တဲ့မကောင်းမှုကိုပြန်ပြီးတော့တတိယပြီးတော့စိုးရိမ်နေတာတောကဖြစ်ဟုတ်ကဲ့လားစိုးရိမ်နေဆိုတော့တောကပဲတောကဆိုတော့ဒေါသပဲတော်မနာတာဝိရဏပဲဟုတ်ကဲ့လားဝိရာရှုတယ်ရှုတယ်နဲ့သူကနာရာကျင်တော်ပဲရှုတတ်တာဟာတော်မနာတာဝိရဏပဲစိတ်မှာမသက်မသာခံစားနေရအဲ့ဒါငရဲကြတယ်ဒါကုကုဆာရှိစီတော့တဘာဝကြမပြောရတဲ့သူ့ဆိုင်သူ့ဆိုင်ဆိုကောင်းမှု
ကောင်းတော့တခုခုကိုပြုတော့ဟုတ်ကဲ့မပြုသေးဘူးသေကာလေးကြတော့ငါ့နဲ့တော့မပြုရလေချင်းလူစရာနဲ့တူဖို့ဟာဘူးမလူရလေချင်းဟုတ်ကဲ့လားအဲ့ဒါလေပုဂ္ဂိုလ်စာပဲခင်ဗျအဲ့ဒါလည်းနေရကြတိုင်းပဲတော့လူမဲဆိုမဆိုင်တော့တကယ်တူပြလိုက်ဟုတ်ကဲ့လားအဘိဖေးလာခရီးအနေနဲ့ပြန်အကျိုးပေးတယ်မလူရလေချင်းဘိုးတို့အဖိုးပေါ့ဘိုးတို့ကဦးကြောက်တော့တယ်နာမည်ရှင်ပြုပြီးတော့ကာမည်ရှင်လေးတဲ့ကွာဟုတ်ကဲ့လားအဲ့ဒီရှင်ပြုသွားတာလေးကပဲသူကအာယုံအရေးပြုလို့ဒီစိတ်နဲ့ပေးရမပြုလိုက်ရဘူးဆိုသူကကိုကုဆာဖြစ်တော့မယ်အဲ့တော့ဟေးဖြစ်တယ်လို့သာပြုလိုက်စွန့်ဆံသိမ့်တယ်ဒီလိုရတဲ့ဆောင်သင်္ကန်းလေးကြောင်းပါရှင်ပြစွန့်ပါဗျာဒီကစွန့်လေးဘာလို့လဲထည့်သွားဟုတ်ကဲ့လားနောက်မှတတ်နိုင်လို့လုပ်လေးစပါးဆိုင်လေးရောက်ပြီးသားဟုတ်ကဲ့လားမြန်မြန်ပြုပေးရဘာလို့စိတ်ကိုကုဆာဖြစ်ပါဆိုလို့လေလူတွေမသိရှာဘူးဒါဒီအာဟုသောစတဲ့ဆက်လေးလုံးမကျင်းရရင်ခါပါဟုတ်ကဲ့လားပြပြောမယ်နော်ဒေါ်လာရဲ့အုပ်စုကအိသာမစ္စရိယာပုဂ္ဂုဆာဟုတ်ကဲ့လားနော်အမောဟရဲ့အုပ်စုကဝိဇိကိစ္စဟုတ်ကဲ့လားဒါဖြင့်လောဘနဲ့ဒေါသအတွဲကခိနာပိတ္တဟုတ်ကဲ့လားအေးလောဘဒေါသမောဟသုံးမျိုးလုံးအတွဲကဒိဋ္ဌိကဒုက္ခပပုဂ္ဂုဆာဟုတ်ကဲ့လားမောဟနဲ့တွဲလိုက်တော့လေးခုမောစလုံးလေးလုံးဒီမောဟအဟိရိကဒုဒ္ဒဥပိ္ပစ္ဆဆိုတာဟုတ်ကဲ့လားမောဟအမှန်ကိုမသိတာတော့အဟိရိကနုဒ္ဒဘမချက်ဘူးမကြောက်ဘူးမချက်မကြောက်လို့ဥပ္ပီရောပြောချတာပေါ့ဟုတ်ကဲ့လားဒီတပည့်သားဘုရားခါရခါရပြောသွားတာပဲရှိတယ်ဟုတ်ကဲ့လားဘုရားကဘာနဲ့ဒုလဲဆိုတဲ့တရားပါတန်ပြာကြောက်ဆောင်ကြိုးတော်ကကောင်းပြီဆိုတာဘယ်သမားဘယ်သမားဆိုတာဒါကိုလေမီးရဟုတ်ကဲ့ရင်းနေအောင်သုံးသူနဲ့ထုရင်းနဲ့ပက်ထပ်လည်းတူထူဟုတ်ကဲ့လားထပ်လည်းတူထူပြီးတော့ထပ်လည်းရင်းနဲ့ပြက်ပြီးတော့ထခထခဟုတ်လားအေးနောက်ဆုံးဒါကကောင်းနေတာတော့မှထပ်ဖို့ဟုတ်ကဲ့လားထပ်ထူဖို့ဒီတစ်တလုံးအထုခါဘွားပုံပြတော့တော့ကောင်းတာဟုတ်ကဲ့လားထူသွားတဲ့လူကြီးပဲပုံကြီးဟုတ်ကဲ့လားနော်အဲ့ဒါပါလဲလို့ဆိုတော့ခန်းပြီးဆက်တာပဲဟုတ်ကဲ့လားခန်းပြီးရှိမှဒီလိုလုံးကြီးကိုလုံးလိုက်တာနော်သိခိုင်းလဲဆိုတော့အဲ့တော့ပြောလို့လားကဒီအရှင်းမရှိဘူးအကြောင်းရှိဘူးအဟိတကတက်ပါဘုဒ္ဓစာစိတ်ကြီးပြတ်တယ်ဟုတ်ကဲ့ဘယ်အမှုသူပဲပြုတ်ပြူမောဟအဟိတကတက်ပါဥဒ္ဒစာဒီလေးမျိုးမပါဘဲနဲ့အကုသို့ပြုလို့ရမရဘူးအဲ့တော့အကုသို့ကိုရှုရမယ်ဆိုတော့အကုသို့ဘာဘာလေးမလဲမသိဘဲနဲ့ရှုလို့ရမလားဝိပဿနာညာဝိပဿနာရှုရဘာလို့ရှုရမလဲအကုသို့ကိုအကုသလားအကုသို့ကိုဟုတ်ကဲ့လားအကုသို့ရှုလိုက်တဲ့အခါကျအကုသို့ကညမဘာသာပြင်မလဲအနေစာဒုက္ခနတ္တာခိုက်တို့လေးဆိုအကုသလံအနေစာတော်ဒုက္ခတော်နတ္တာတော်ဝိပါဒံဒီဟဲ့တရားတော်လေးကြားလို့ဟုတ်ကဲ့လားစာဟာစာစကားတရားဗျာစကားစာတက်စာထွက်ဆိုနှစ်မျိုးရှိတယ်စာတက်စာထွက်ဆိုနှစ်ချက်တို့တွင်သာခမီဆိုလင်ပဒါနကရိယာကိုကံကြီးခါလေးထွဲရပါသည်ဒီဝတ်ကြမှာပဒါနကရိယာဘုကဘယ်ဘုလဲဆိုတော့ကရိယာဘုကဝိပဿနာတိဘုဟုတ်ကဲ့လားကရိယာဘုကဝိပဿနာတိဘုဝိပဿနာတိဝိပါနာရှုကြရကုန်ပြီဟောဘုံတော်ကြီးတော်မူသောမြတ်စွာဘုရားမြတ်စွာဘုရားသည်ဝိပဿနာတိဟူသောပတ်ဖြင့်ကရိယာဘုဖြင့်ဝိပါနာရှုရမည်ဟူ၍မိန့်တော်မူ၏ဝိပါဒရှုရမယ်ဆိုလူကိုသူကငါကိုအကောင့်ထဲကိုရှုရမည်လားဟုမေးဖွယ်ရှိတော့ကြောင်းအာဟုဒလံသောပတ်ကိုမိတ်တော်မူ၏အာဟုဒလံအာဟုတို့ကိုဝိပါဒံတိဝိပါဒရှုကြကုန်၏ဒါပေမဲ့အာဟုတို့က14ခုပဲရှိတယ်ခင်ဗျာဒီ14ခုလေးကိုကြည်ကြည်ညက်ညက်သဘောကျထားရင်စင်ကြယ်တာပေါ့ဟုတ်ကဲ့လားပြန်ကြည့်ပြောမယ်နော်လောဘဒေါသမောဟလောဘရဲ့အဆုကဒိဋ္ဌိပါဒဒေါသရဲ့အဆုကဒိဋ္ဌာသရိယာပုဂ္ဂုဆာဘောဟာဝိသိကိစ္စလောဘနဲ့ဒေါသအတွဲကလောဘဒေါသမောဟသုံးလုံးတွဲကဒိဋ္ဌိကဥစ္စာဥစ္စာလွယ်လားရလားမရရင်စီရိပြားကိုတက်လက်သားကောင်းဟုတ်ကဲ့လားနော်ဒါဖြင့်ငါတဏ္ဍာမှာဘယ်တတိဖြစ်တယ်လဲဆိုတာကိုမစင်ကျင်မဲ့သိပါမလားစင်တင်နဲ့ညံွားမှာမထင်နိုင်ဘူးလားဒီ14ခုကဒီ14ခုကလုံအောင်ရှောင်နိုင်လို့ရှိရင်စင်ကြယ်ပါပဲလောကကြီးမှာအစင်ကြယ်ဆုံးကဟုတ်ကဲ့လားဒီ14မျိုးမှာရှောင်မှာအများကြီးမဟုတ်ဘူးဟုတ်ကဲ့လား
နော်အားဟိုစာရင်ဆောက်ရဒူတယ်ဒူစာစီဝဘာညာကဲမြားကြီးပါခင်ဗျာဖတ်လို့ဘာနာမလဲဟုတ်လားဒီဆယ်လေးခုသွားအဲ့တော့ဒီဆယ်လေးခုလည်းတခုခုသောတတ္တိမိမိတဏ္ဍာမှာပေါ်လာပြီဆိုရင်အိတ်တာဆိုတာအိတ်တာပဲဒါမစ္စရိယာဆိုမစ္စရိယာပဲလောဘဆိုလောဘပဲဟုတ်ကဲ့လားဒီလိုသိလိုက်တဲ့အခါကျတိတဲ့စိတ်ကကုသိုလ်စိတ်ဖြစ်သွားပြီတဲ့နောက်စိတ်ကနေပြီးတော့ဒီအကုသိုလ်စိတ်ကိုရှုပ်ဝင်ရှုပ်ွက်ထားပြီးတော့အကုသိုလ်ကဖြစ်ပြီးပြတ်သွားရင်မရှိတော့ဘူးနော်မရှိတော့လို့ပြတ်သွားတာလို့ပဲအိဋ္ဌာမမြဲဘူးလို့ဟုတ်ကဲ့လားပြတ်သွားတဲ့အပြစ်ဟာဒုက္ခလားဒုက္ခလားအဲ့ဒီအပြစ်တရားကိုမပြတ်တော့သားလို့ရမလားအတ္တလားအတ္တလားဒါဖြင့်ဉာဏ်မှာခင်ရပါအိဋ္ဌာဒုက္ခအတ္တလို့လားခင်ရမယ်ဆိုလေပြောတော့နော်ဗရဏကရိယာကံကြီးခါလင်ထွက်ရပါပြီဗရဏကရိယာဘုကဝိပါဒတိဘုရားကြည်တော်မူသောမြတ်စွာဘုရားအားလုံးမြတ်စွာဘုရားသည်ကတ္တဝိပါဒတိဟူသောဗရဏကရိယာတို့ဖြင့်ဝိပါဒရှုကြရမည်ဟုပြောတော်မူ၏လူသူငါတို့ပုဂ္ဂိုလ်တ attva ကောင်းတဲ့ကိုစာလုံးပြောတော့သမုဒိသစ္စာကိုရှုရမည်တော့ဟုမိဘရှိတော်ကြောင်းအာဟုတလဟူသောပါဖြင့်ပရမတ္ထသစ္စာတရားကိုမိတော်မူ၏အာဟုတလဟူသောပါထမတတိ၁၄မျိုးပဲရှိတယ်တော့ဟုတ်ကဲ့လားဘူးရင်ဘူးရင်ဟုတ်ကဲ့လားအခုဆိုစိတ်တိတ်ဆက်လေးဥရတခုဖြစ်လို့ရှိရင်တော့ဥမာလောဘအောင်ဆိုရရဖြစ်လို့ရှိရင်တော့လောဘမှုစိတ်ချစ်ခုဥရတခုပါတာပေါ့စိတ်ကဒေါသအောင်ဆိုရရဖြစ်လို့ရှိရင်ဒေါသမှုစိတ်တခုတည်းတခုပါတာပေါ့မပါဘူးလားဟုတ်ကဲ့လားလောစိတ်ရှင်စတော့ရှိကြတော့နော်အဲ့တော့ဆိုကြပါစို့အိတ်တာပြည့်စဲညူဆူတဲ့မစ္စရိယဂွန်တိုးတဲ့ဒါဒေါသအောင်ဆိုဘူးလားဒေါသမှုစိတ်ကတခုတခုပါတယ်အော်ညတ်မဆရိဆက်လေးလုံးတွေကပီတိကြည့်ပြလိုက်ဒေါ်လာလာခက်ခါကျန်းတန်းနဲ့ပီတိရနှစ်သက်တယ်တဲ့မလားမတဲ့ဘူးမတဲ့လို့ရှိရင်ပီတိမပါရင်73လုံးနဲ့73လုံးမကြဘူးလားဟုတ်ကဲ့လားစတဲ့73လုံးကြတယ်ဟောအမှုတော့စိတ်ပါအမှုတော့ဖြစ်တိုင်းဇက်လိုက်ကလေးဘူးခက်လိုက်ဟုတ်ကဲ့လားလေးဘူးခက်လိုက်တော့ဆက်နေနဲ့ဆက်နေနဲ့ဆက်နေဆက်နေနဲ့လေးနဲ့ပေါ့ဘလောက်လဲ16ဟောဒေါ်ကမှုဒေါ်လည်းဒေါ်ကအုပ်စုကလေးဘူးတော်တာအိသာမစ္စရိယကုဘုဆာဒီလေးကတခုဖြစ်လို့ရှိရင်ကျန်တဲ့တော့မဖြစ်ဘူးဒါကိုနာနာခေါ်တဲ့အသီးသီးဂရဇိယန္တာယန္တာဆိုဒေါသတော့အိသာမစ္စရိယဆိုတော့အမြဲဖြစ်နေတာလားအကြောင်းလက်ဆိုင်မှာဖြစ်တာဖြစ်ခြင်းကလည်းအခါမှဖြစ်တာယန္တာဖြစ်တယ်ဟုတ်ကဲ့လားဒါဖြင့်ဒေါသတော့လေးလုံးကတလုံးပဲရဘုရားဆန်း6လုံးရဲ့တလုံးရဲ့ပေါ်ဘယ်လောက်လဲ16ခုပြည့်ဘူးလားဒါဖြင့်အာအိတာဖြစ်တယ်ဆိုကြပါစို့အိတာတခုလည်းမဟုတ်ဘူးခင်ဗျာစိတ်ကတခုစိတ်ပိတ်ကဟောအစုံတခုချင်းတခုချင်းလည်းအိစ္ဆဒုက္ခတတရားပဲအကုန်လုံးလည်းအိစ္ဆဒုက္ခတတရားပဲဘုပ္ပစ္စုပ္ပဖြစ်စဲမှာလည်းပဲရက်ခိုက်ထိုင်ခိုက်တွားခိုက်လာခိုက်မှာဖြစ်တဲ့အိတာလည်းပဲဟုတ်ကဲ့လားအိစ္ဆဒုက္ခတတရားပဲအကုန်လုံးကအတိတ်တုန်းကဖြစ်ခဲ့တယ်ဟုတ်ကဲ့လားအိတာတွေရောစိတ်စိတ်ပိတ်တွေဟာအိစ္ဆဒုက္ခတတနဲ့လွတ်မလားနောက်မဖြစ်တော့ပါဘူးလို့ဝန်ခံနိုင်ပါလားအဲ့တမဲတော့ဆင်ကျဲတယ်ခင်ဗျာအဲ့ဒါသိတာလုံးဝမဖြစ်တော့ပါဘူးလို့ခဏလိုက်ပါအာမပင်အပ်သေးတဲ့ခင်ဗျာဟာအကြောင်းတိုက်ဆိုင်လာဖြစ်ပါပဲမဖြစ်ဘူးလားဟုတ်ကဲ့လားအဖြစ်နဲတာနဲ့များတာဒါပဲကွာဒါကိုတဏှဂရလို့ပြောခေါင်းပါလိုက်ပဲပေါ့ဟုတ်ကဲ့လားအဲ့ဒါဆိုလိုတာကဒီတရားတွေဖြစ်လာလို့ရှိရင်ဟောဒီတတ္တိတွေတစုံတစ်ခုအခုချင်းရောအကုန်လုံးရောဘူးရောကိုယ်လုံးရောတောင်းရောမိမိတဏှာရောသူဝတဏှာရောဘုဒ္ဓတဏ္ဍမှာဖြစ်တဲ့အိတာပဲဖြစ်ဖြစ်အခုနိစ္စဒုက္ခအတ္တတရားကြီးပဲလို့ဒီလိုသဘောကျတာဟုတ်ကဲ့လားတရားဆိုပြဘုံတော်ကြည်တော်မူသောမြတ်စွာဘုရားမြတ်စွာဘုရားသည်ဝိပဿနာတိဟူသောဘဖြင့်ဝိပဿနာရှုရမည်ရှုရမည်တွင်မိတ်တော်မူပြီးသမုဒိသစ္စာကိုရှုရမည်လို့ဟုဝေဖန်ရှိတော်ကြောင်းအာကုတလဟူသောဘဖြင့်အာကုတောကိုရှုရမည်ဟုပရမတ္ထသစ္စာကိုပြတော်မူ၏အာကုတလဟူသောဘဖြင့်ဘုရားနာရှုလိုက်တဲ့အခါကျတော့လူပဲသူပဲငါပဲလို့ထင်ပါလားလို့ဝေဖန်ရှိတော့ကြောင်းညမှာထင်လာမှာကအနိစ္စတော်ဒုက္ခတော်အနတ္တတော်ကိုလက္ခဏာကြီးသုံးပါပေါက်အောင်ထင်ရပါမည်။အဲဒီတစ်ခေါက်ဆိုပြီးသိကြသည်။အာဟုတော်ဓမ္မောအာဟုတော်ဓမ္မောကုသလတ္တာဓမ္မတ္တာကုသလတ္တာဓမ္မတ္တာကုသလတ္တာဓမ္မတ္တာအာရမနာပိစေနာပိစေယောသစ္စာဝါဘုရုစနာဝါသစ္စာဝါဘုရုစနာဝါအကုသလံအကုသလံသစ္စာတော်သစ္စာတော်ဒုက္ခတော်ဒုက္ခတော်မတ္တတော်မတ္တတော်ဝိပါဒံတိဝိပါဒံတိဒါကြောင့်